ကချင်မျိုးရက်ကွန်ကရက်ပါတီ KNC ဥက္ကဋ္ဌဒေါက်တာ M ကော်လာကိုစစ်ကောင်စီကထောင်ဒဏ်2နှစ်ချမှတ်လိုက်ပါတယ်။မက်စလ23ရက်နေ့ရုံချိန်မှာနေပြည်တော်ရှိစံဘူတီတီတရားရုံးကအလို့အမိန်ချလိုက်တာဖြစ်တယ်လို့ပါတီတောင်းပန်ရှိသူကပြောပါတယ်။ဒီနေ့အဲခဏနေ့နေချလိုက်တော့သူနေပြည်တော်ဇူတီတရားရုံးကလည်းငါရငါကပေါ့နော်။အဲ့ဒါနဲ့ဆရာဆွေးဆူကြတယ်။ပါတီရဲ့ကောင်းဆောင်ဆိုနေနေတော့ခုထားလိုက်တဲ့အခါဆက်တော့ပါတီအတွက်လည်းညနေမှာဒါကျောပချင်းပြည်သူလူထုတွေလည်းညနေပါဘူးနော်ဒီကနေ့နဲ့သွက်လာစေချင်တာပေါ့ဒါကျောစိတ်မကောင်းဘူးလေနော်ပါတီအနေနဲ့အဲ့ဒါကိုညနေတော့ထောင်ချရတဲ့ဆိုတော့ဒါမကောင်းဘူးနော်ဒါတရားမျှတမှုနည်းနည်းဟိုအားနည်းလို့ကျွန်တော်မြင်တယ်လေနော်ဒေါက်တာအမ်ကောလာကိုစစ်ကောင်စီကပြီးခဲ့တဲ့2021ခုနှစ်ဩဂုတ်လ25ရက်နေ့ကနေပြည်တော်မှာဖမ်းဆီးသွားပြီးနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်၅တုံညာ၅ကာကြီနဲ့တရားဆွဲဆိုခဲ့ပြီး9လအကြာမက်စလ23ရက်နေ့၅ချိန်မြောက်ရုံချိန်ကနေထောင်ဒဏ်နဲ့ချမှတ်လိုက်တာဖြစ်ပါတယ်။ဒေါက်တာအမ်ကောလာကပြီးခဲ့တဲ့2021ခုနှစ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ကချင်နိုင်ငံရေးပါတီတချို့ကခေါင်းဆောင်တွေတတိပုဂ္ဂလကချင်ရေးတက်ကြွလှုပ်ရှားသူတွေပါဝင်တဲ့ကချင်ပြည်သူနိုင်ငံရေးရှေ့ဆောင်အဖွဲ့ KPPF အဖွဲ့ကိုဥဆောင်ဖွဲ့စည်းခဲ့ပါတယ်။ဒီအဖွဲ့ကိုဖွဲ့စည်းပြီးရဲ့နောက်သူတို့ရဲ့နိုင်ငံရေးယက်တီချက်ရည်မှန်းချက်တွေနဲ့ပတ်သက်တဲ့သဘောထားတွေကိုဆက်တိုက်ဆိုသလိုထုတ်ပြန်ပြောဆိုလာတဲ့နောက်ပိုင်းစစ်ကောင်စီရဲ့ဖမ်းဆီးခြင်းကိုခံခဲ့ရသူဖြစ်ပါတယ်။ဒေါက်တာအမ်ကောလာတရားစွဲဆိုထောင်ချခံရတဲ့နိုင်ငံတော်အကြီးအကျယ်ပြည့်စုံမှုရာဇဝတ်တကြီးဥပဒေပုံမှန်၅တုံညာ၅ကကြီကစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပြင်းစင်ဖြည့်ဆွတ်ထားတဲ့ပုံမှန်တစ်ခုဖြစ်ပြီးထောင်ဒဏ်၃နှစ်အထိချမှတ်နိုင်တဲ့ပုံမှန်ပဲဖြစ်ပါတယ်။ဒေါက်တာအမ်ကောလာက KNC ပါတီရဲ့ဥက္ကဋ္ဌဖြစ်ပြီးသူ့အနေနဲ့2015ခုနှစ်နဲ့2020ပြည်နှစ်တို့မှာကျင်းပခဲ့တဲ့အထွေထွေရွေးကောက်ပွဲတွေမှာဝင်ရောက်ရှင်ပြိုင်ခဲ့သူဖြစ်ပါတယ်။